Kusu thongthachimtu world autumn somnacha a zapi kobeng bu in somnau si Hallelujah. Amen. Hallelujah. Chantha kan pek tu boi pa min thang thadim ko sa. Ka hot kha ka chok pa lai mo lai hot long in just ko lai long. Tam du chun ko hot in ka chim lai vai ku jong ma ka house ko ko ku he la long a ye. So ro phia shin kaung ni de di ma le ma thai tan do mya le be phia the khin ye Jesus ro chao phaya thakin ye ma sa chin chao di niya ma di ngi ko maung namaro shi ma yet nai yet ni ya chin phit de chuno di lu nge khong song de chuno phwet si de le ayan Jesus tin ne di ma yauk shi la de yong chi tu ngi ko maung namaro yauk si dai ko le Jesus tin ne ba so ro no ko pat taw wei nga pho phaya thakin ye kaung mi chin wei nga pho chuno pyo la ye kha ma chuno ei ma dai ma chuno a nei ne ro chao le chao de lu shi tu shi thwet phou le chuno twa yan khit khe da phit de da ba mae phaya thakin ye chi mye chin chang phaya thakin ye kaung mye chin chang ko chuno pyan le sin chin aung mae de kha ma phaya thakin kaung mye chang ko chuno mu yin ha be ne a nei ngel le chuno tat te ma khan be ne ma nei nai bu hallelujah hallelujah ba phit lou le so ro phaya thakin a tin ne chuno bon ma kaung mye lun lou phit de hallelujah so ro chuno a chain solo be phit daw la gao chuno ro di jan sa phit chin daw la gao ta kha de chuno chao cha de chuno a chain dui ko chuno ma pi chao ba so ro phin ya thakin ye kaung mi chin ko tin ne chuno mo win nga ye no ba tu win nga ma le so ro chuno ro a chain shi de a chain ma chuno ro a chain ya de chain ma phin ya thakin a chain pe de chain ma chuno ro chuno a chain ko kaung mun swa tong pyu pho alume yee chi da phit de so ro di chuno a lu di lu shei ma chuno di lo myo saka pyo le a chuno a ne de a shei naw le myi tet bu so ro di nga ma chuno di nei ma chuno nok pet taw wei nga de kha ma jan san ne le kai chin kai le me lu ya me yauk le phit nai de so ro a long chuno phya chuno a mya shi အများကြီးပြောဖို့ပြင်ဆင်လာတယ်ဒါပေမဲ့အချိန်ကကျွန်တော်နှုတ်ကပတ်တော်ကနှစ်ခုဖြစ်တဲ့ခါကျတော့အနှဲငယ်လေးပဲတော်မှာဖြစ်တယ်ဆိုတော့ကျွန်တော်တို့အများများကြီးပဲဟောနေပါစေနဲ့အနှဲငယ်ပဲဟောနေပါစေအဓိကတော့ဖခင်နှုတ်ကပတ်တော်ဖြစ်ဖို့ကအလွန်ပဲရည်ကြီးတာဖြစ်တယ်ဆိုတော့ဇာပုကိုမဇံခါသူဇံလခါဇံခါနာဝဇံလသူဇံလခါသူဇံလကလေးမေသူဇံလုံကလာအနွန်ပပပိယေဘိုးပုနာအချင်းတမနာဘီကူခိုက်တဲ့ကလုံဆုံလာရင်တော့ဘီမစံတဲ့ကနုန်ပွားဟာလေလုယာဟာလေလုယာဘိုးပုခရုစေကရာရဲ့အထူးထူးမကဒစ်ဆာချီမီဟဲအစင်ပီဗာအနုန်ပွားဟဲဘပစေမခိုက်ကထိုက်မီလာခကနုန်ပွားဘပစေဟာလေလုယာဆိုတော့ကျွန်တော်ဒီဒီနေ့ကျွန်တော်တို့နှုတ်ကပတ်တော်အကောင့်စင်နေနဲ့ပြောမယ်ဆိုရင်တော့ချီမန်ကူကွေချင်းနဲ့တစ္ဆာရှိတော်သူလို့ကျွန်တော်ကျွန်တော်ကောင်းစင်ပေးချင်တယ်ဘာလို့ဆိုတော့ကျွန်တော်ချီမန်ကိုကွယ်ချင်အချီမန်ကိုကွယ်ချင်ကျွန်တော်အလုံးတည်တာဖြစ်တယ်အလွန်ပဲအရေးကြီးတာဖြစ်တယ်ကျွန်တော်အတ္တမှာချီမန်ကိုကွယ်ချင်မှန်ကန်တဲ့ချီမန်ကိုကွယ်ချင်ဖီးယားအတွက်တနည်းအားဖြင့်ဖီးယားဒီချီမန်ကိုကွယ်ချင်မှာသက်စာရှိတော်သူပေါ့ဆိုတော့ကျွန်တော်အနေငယ်ဒီချမ်ပိုက်ကျွန်တော်ချမ်ပိုက်တစ်ခုကျွန်တော်ဖတ်ခြင်းနဲ့ဒါတော့ရှမာသဲခရစ်ဝင်အခန်းကြီး9အပိုင်းငယ်14 73နဲ့14ကိုကျင်းတော်တကားဝကျင်းတော်တကားကိုဝင်ကြလောဖြစ်စည်းချင်းတို့ရောက်တော်လမ်းနှင်းတကားသည်ကျယ်ဝင်းသည်ဖြစ်၍ဝင်တော်သူသူတို့ဒီများကြ၏အသက်ရှင်ချင်းတို့ရောက်သောလမ်းနှင့်တကားသည်အလွန်ကျဉ်းမြောင်းသည်ဖြစ်၍တွေ့ဝင်သောသူတို့သည်နေကြ၏ဆိုတော့ဒီချမ်ပိုက်မှာကျွန်တော်
ကျွန်တော်ဒီကျွန်တော်ခရီးယန်ကျွန်တော်ဒီမလေးရှားပဲဖြစ်နေပြီဆိုကျွန်တော်ယုံကြည်သူများတော်အဖြစ်ဟာကျွန်တော်လမ်းလွဲတယ်လို့ကျွန်တော်မြင်တယ်ဖေယောကျွန်တော်တို့အယုတ်တိမပေးကြဘူးဒါကျွန်တော်အမြဲတမ်းဖေယောကျွန်တော်ပြောနေတဲ့စကားပေါ့ကျွန်တော်အထဲမှာအမြဲတမ်းရှိနေတဲ့စကား Sunday တခုလာတယ်ကျွန်တော်တို့ Sunday တခုရောက်တိုင်းခဏလေးဖေယောကြောင်းတက်တာပဲကျွန်တော်တို့ဒီတချင်းစိုးလောက်ပဲကျွန်တော်တို့တွေ့ပြီးမှကျွန်တော်အပြင်ရဲ့အသက်တာဟာကျွန်တော်ကြိုက်သလိုအပြင်မှာကျွန်တော်အသက်ရှင်တာအများကြီးရှိတယ်ဆိုတော့ဖခင်သခင်ရဲ့ကိုယ်ကိုယ်ချီးမွမ်းခြင်းကိုလည်းကျွန်တော်အလေးနဲ့မထားကြတော့ဘူးဘာဆိုတော့ကျွန်တော်တို့ပုံစံနဲ့ပဲကျွန်တော်တို့သွားနေတယ်ဆိုတော့ကျွန်တော်တို့အချိန်ပေးတဲ့အရာတွေကလည်းဖခင်မဟုတ်တော့ဘဲနဲ့လောကအရာတွေဖြစ်တယ်ဆိုတော့များသောအဖြစ်ကျွန်တော်တို့ဒီဂျန်ကျွန်တော်ညီကောင်မောင်နှမတွေပေါ့အလွန်ပဲဝမ်းနဲ့ဆရာကောင်းတာဖြစ်တယ်ဘာဆိုတော့ကျွန်တော်လူအများကြီးရှိတယ်ဒါပေမဲ့ကျွန်တော်တို့ဖခင်ကြောင့်ရောက်တဲ့လူကအရင်နေတယ်ပုံမှန်ရောက်တဲ့လူပဲရောက်တယ်ဆိုတော့မရောက်နိုင်တော့တီးတဲ့လူအမြောက်များစွာရှိတယ်တင်းနဲ့ကျွန်တော်မှာတာဝန်အများကြီးရှိတယ်ကျွန်တော်မိသားစုအတူနေတဲ့လူတွေပဲဖြစ်နေပါစေဖခင်ကြောင့်မရောက်နိုင်တဲ့လူတွေပဲဖြစ်နေပါစေကျွန်တော်မစ်ရှင်လို့ပြောရတဲ့အခါမှာလည်းကျွန်တော်အဝေးကြီးကိုပဲအမြဲတမ်းတွေးတယ်ကျွန်တော် MKCM member ထဲမှာကျွန်တော်မစ်ရှင်လို့ပို့ကျွန်တော်ဘယ်တော့မှကျွန်တော်အတွေးမရှိကြဘူးလို့ဖို့လဲကျွန်တော်တို့ဘယ်တော့မှမပြင်ဆင်ကြဘူး။ဘာဆိုတော့အဓိကကျွန်တော်တို့ family ကျွန်တော်တို့ fellowship ကျွန်တော်တို့ဒီမိသားစုချင်းမိသားစုချင်းမှာဖို့ရန်အတွက်အလွန်ပဲရည်ကြီးတာဖြစ်တယ်။ဆိုတော့ဖခင်ကြောင့်မရောက်နိုင်ပဲနဲ့သူတွေကိုလည်းကျွန်တော်တို့ဒီအများကြီးကျွန်တော်လူငယ်ပိုင်းပါပဲဖြစ်ဖြစ်ကျွန်တော်အမြင်ပေါ့နော်။ကျွန်တော်အမြင်နဲ့ဆိုရင်တော့ကျွန်တော်လူငယ်တွေဖွဲ့စည်းပြီးမှဖျားအတွက်ဒီတရားဟောတာပဲဖြစ်ဖြစ်အိမ်တိုင်ရောက်ပြီးမှကျွန်တော်ဟောနိုင်တော့အလွန်ပဲကောင်းတာဖြစ်တယ်။ဘာဆိုတော့သူတို့ဖျားသခင်ကတော့တင်းနဲ့ကျွန်တော်ကအမြဲတမ်းချိန်ပေးတယ်။ဘာဆိုတော့ဖျားသခင်ကရွေးချယ်စရာအမြဲတမ်းပေးတယ်။ကျွန်တော်ဖျားသခင်ကတရားမျှတဲ့ဖျားသခင်ဖြစ်တယ်။ဘာဆိုတော့အာဒမ်နဲ့အေဗီကိုလည်းဖျားသခင်ကဒါလို့အာနာနဲ့အမိတ်နဲ့ပေးတဲ့ဖျားမဟုတ်ဘူး။ကျွန်တော်ကိုးကွယ်တဲ့ဖျားရွေးချယ်စရာပေးတယ်ဖျားသူတို့အေဒီဥရှင်တောင်မှသူဒီကောင်းတော့မကောင်းကောင်းမကောင်းဘယ်ဖရာကျွန်တော်တိစေတယ်ဖရာတိစေတယ်ဒါမဲ့ရွေးချယ်ရမှကျွန်တော်တို့ဖြစ်နေတယ်ကျွန်တော်တခါတလေကျွန်တော်ဖရာသခင်ကျွန်တော်ဆူတောင်းတဲ့ခါမှာဖရာသခင်ကျွန်တော်ကိုဒီသွေးဆောင်တော်မူပါဖရာကြောင့်ရောက်နိုင်ဖို့ရန်အတွက်ကျွန်တော်ပြင်ဆင်တော်မူပါချမ်းစာဖတ်နိုင်ဖို့ရန်အတွက်ကျွန်တော်ဒီဖွင့်ပြတော်မူပါပေါ့ဒါပေမဲ့ကျွန်တော်တို့ဖရာနဲ့မပြင်ဆင်ဘူးဖရာအတွက်ဆိုတော့အမြဲတမ်းပြောမယ်ဆိုရင်ကျွန်တော်တို့မလေးရှားမှာကျွန်တော်လူငယ်တော်တော်များဖြစ်တယ်ဒီလူကြီးပိုင်းလည်းဖြစ်တယ်ဘီဇီတယ်ဆိုတဲ့စကားလုံးကကျွန်တော်အမြဲတမ်းသုံးတယ်ကျွန်တော်တက်တာအဲမှာဆိုတော့မာသနဲ့မာရိကိုပဲကျွန်တော်ကြည့်ရအောင်ဆိုတော့သခင်ယေရှုသူတို့အိမ်ကိုရောက်လာတဲ့အခါမှာမာသကတော့သူ့ရဲ့ဒီမိသားစုကိစ္စပေါ့ချက်ပြုတ်ပိုင်းဆိုင်မှာပဲသူဘီဇီတယ်ပြောရမှာပေါ့အဲ့ပိုင်းမှာသခင်ယေရှုကသူအချိန်မပေးနိုင်ဘူးဆိုတော့မာရိကတော့သခင်ယေရှုကိုအချိန်ပေးတယ်အဲ့မှာကျွန်တော်ဘာပြောချင်လဲဆိုရင်တော့ကျွန်တော်မလေးရှားမှာကျွန်တော်ဂျန်ကျွန်တော်တို့ကမနေ့စစောကြီးဖျားကြောင်းထက်တဲ့ခါမှာကျွန်တော်တို့ကဖျားကြောင်းဥစားမပေးဘဲနဲ့ကျွန်တော်တို့ဝမ်းကြီးအတွက်တစ်ပတ်မှတစ်ချိန်ပဲနားရဲဆိုပြီးမှကျွန်တော်ဈေးတွေတက်တယ်ကျွန်တော်တို့ကိုကြိုက်တဲ့အရာတွေကျွန်တော်လုပ်တယ်ဒါပေမဲ့ဖျားကိုကျွန်တော်တို့နေရာမပေးတော့ဘူးအဲ့ဘိုင်းမှာကျွန်တော်ဈေးတက်ရအောင်မယ်ဒီမနေ့တော့ကျွန်တော်ဖရားကြောင့်မသွားနိုင်ဘူးဒါမှမဟုတ်ကျွန်တော်နောက်ကျမယ်အလုတ်မှာနောက်ကျတာကြတော့ကျွန်တော်ကြောက်တယ်ဒါပေမဲ့ဖရားကြောင့်နောက်ကျတာကြတော့ကျွန်တော်မကြောက်ဘူးဆိုတော့ကျွန်တော်လေးလေးနက်နက်တွေးဖို့ရန်အတွက်ကျွန်တော်အရန်လိုအပ်တာဖြစ်တယ်ဘာလို့ဆိုတော့ကျွန်တော်ဦးစားပေးနေတဲ့အရာတွေကဘာလဲကျွန်တော်ဦးစားပေးနေတဲ့အရာတွေကဖရာသခင်ထက်ကြီးမြတ်တဲ့အရာတွေကမရှိသေးလို့လေဒီနေ့ကျွန်တော်တို့ကတခါတလေကျွန်တော်လည်းအရင်တုန်းကပေါ့နော်အရင်တုန်းအသက်တာနဲ့ဆိုရင်တော့ကျွန်တော်ကြုံခဲ့ဘူးတယ်ကျွန်တော်တတိယတွေကခေါ်တယ် Sunday မှာဒါဘလောက်ပေးမယ်ပေါ့နှစ်ဆပေးမယ်သုံးဆပေးမယ်ဆိုပြီးမှကျွန်တော်ခေါ်တယ်အရင်တုန်းလွန်ခဲ့တဲ့2019လောက်တုန်းကကျွန်တော်လုပ်ဖူးတယ်အဲ့လိုဒါပေမဲ့2019နောက်ပိုင်းမှာကျွန်တော်အသက်တာဘုရားသခင်ကစကားပြောရပေါ့ဆိုတော့ကျွန်တော်မလုပ်တော့ဘူးဒီကျွန်တော်အရင်တော့ထယ်ဆိုင်မှာလုပ်တယ် Sunday မှာပုံမှန်တော့ထယ်ဆိုင်မှာတော့ Sunday ပြည့်တယ်ဒါပေမဲ့တတိယခေါ်တယ်ကျွန်တော်
story simple ခေါ်တယ်ကျွန်တော်မငင်းနဲ့ဒါမှတခါတည်းအလုပ်ထွက်ပလိုက်တယ်ဘာလို့ဆိုတော့ကျွန်တော်တခြားသောအရာတွေကိုအချိန်မပေးချင်ဘူး Sunday မှာဆိုတော့သင်နဲ့ကျွန်တော်ရွေးချယ်မှုကျွန်တော်တို့ရဲ့ရွေးချယ်မှုကအရင်ရေးကြည့်တာဖြစ်တယ်ဆိုတော့ဒီချိန်မှာလဲကျွန်တော်တို့ဖျားကြမလောင်နိုင်မလာဘဲနဲ့အိမ်မှာအေးဆေးနှက်ပြီးမှနေလို့ရတယ်အခုရွေးချယ်မှုမှန်ကန်တယ်လို့ကျွန်တော်ပြောချင်တယ်ဒါပေမဲ့မြတ်တော်အချိန်တည်းမှာကျွန်တော်တို့ဆူတောင်းဖို့ရန်တော်လကောင်းကျွန်တော်တို့ချီးမွမ်းကိုးကွယ်ဖို့ရန်တော်လကောင်းကျွန်တော် pressure worship ဘောကျွန်တော်တချို့သောသူတွေက pressure worship မကောင်းဘူးကျွန်တော်သူတို့တချင်းဆိုတဲ့ဟာကျွန်တော်တို့မတက်ဘူးကျွန်တော်တို့မလုပ်မဆူတက်ဘူးသူတို့ကလူငယ်ပုံစံပဲသွားရဲဆိုပြီးမှကျွန်တော်တချို့သောသူတွေလူကြီးပိုင်းမှာ worship ပြီးမှပဲကျွန်တော်ဖျားကြောင်ရောက်မယ်ဆိုတဲ့စံချိန်နဲ့လာတဲ့လူတွေရှိတယ်နောင်တရကြပါဘာဆိုတော့ကျွန်တော်ချီးမွမ်းကိုးကွယ်နေတဲ့ဖရားဟာဒီနေ့ဒီ worship ဆောင်တဲ့အခါမှာသင်နဲ့ကျွန်တော်ကဒီသူတို့ worship ဆောင်တာကောင်းတယ်မကောင်းဘူးဆိုတာဆုံးဖြတ်ရမယ့်လူတွေမဟုတ်ဘူးဖရားသခင်ကပဲဆုံးဖြတ်ရမယ် hallelujah hallelujah ဆိုတော့ကျွန်တော်တို့ကသူတို့တချင်းဆိုတဲ့လူတော်တယ်အတန်ကောင်းတယ်သူတို့ဥဆောင်တဲ့ဟာကောင်းတယ်မကောင်းဘူးဆိုတဲ့ပုံမှာပဲကျွန်တော်မူတည်နေတည်၍ကျွန်တော်ဘယ်တော့မှမတိုးတက်ဘူးဖြစ်တယ်ဆိုတော့ဒီနေ့ကျွန်တော်ဟာဒီတိုင်းပဲကျွန်တော်ကျွန်တော်ဝိညာဉ်အသက်တာကျွန်တော်မွေးကလေးနဲ့အလုံးဝခရီးရန်ဖြစ်လာတဲ့အခါမှာတိုးတက်မှုပိုင်းမှာကျွန်တော်တို့အသင်ကိုတင်ကြည့်ရင်လဲတိုးတက်မှုပိုင်းမှာအလုံးပဲနည်းပါတာဖြစ်တယ်ဒါမှဖြစ်သင့်မှုဖြစ်တယ်ကျွန်တော်မနေ့တနေ့မှပြောင်းလဲလာတဲ့မြန်မာလူမျိုးတွေဒီဗုဒ္ဓဘာသာနေပဲအခြားသောဘာသာနေမယုံကြည်သောသူတွေပြောင်းလဲလာတဲ့လူတွေကရှေ့ဆုံးရောက်နေပြီကျွန်တော်တို့ကမွေးကလေးနဲ့ခရီးရန်ဖြစ်တဲ့လူတွေကအနေနဲ့နောက်ကျနေတယ်ဘာဆိုတော့ကျွန်တော်တို့ရဲ့ရည်မှန်းချက်ကျွန်တော်တို့ရဲ့ယူချက်မှုကကွဲသွားပြီဖြစ်တယ်ဆိုတော့အလုတ်ကျွန်တော်ဒီ MKC ရဲ့မှာ9နိုင်ခွဲကျွန်တော်စဘူလက်တင်မှာကျွန်တော်အချိန်သတ်မှတ်တယ်9နိုင်ခွဲစမယ်ဒါပေမဲ့9နိုင်ခွဲဘယ်တော့မှမစနိုင်ဘူးအဲ့ဒါအလုံးမဲ့ရှစ်ဆရာကောင်းတယ်ဖရာလူရှိမှတော့မပြောနဲ့ဖရာသခင်ရှိမှအလုံးမဲ့ရှစ်ဆရာကောင်းတာဖြစ်တယ်ဆိုတော့ကျွန်တော်တို့ကဘယ်လိုပြောမလဲUN ကျွန်တော်ခေါ်တဲ့အခါမှာ UN ကကျွန်တော်6နိုင်9နိုင်ရောက်လာခဲ့လို့ဒီ UN ကျွန်တော်အကြောင်းချိုင်တော့ကျွန်တော်တို့6နိုင်သွားပြီဆိုတော့အဲ့ UN ထက်ဖျားမကြီးမြင့်ဘူးလားကျွန်တော်အလုတ်နောက်ကျဖို့တထေးကျောက်ပြီးမှအလုတ်နောက်ကျဖို့ကျတော့ကျွန်တော်ကျောက်တယ်ဒါပေမဲ့ဖျားကျောက်နောက်ကျဖို့ကျတော့မကျောက်ဘူးဒီတထေးတွေထက်ဒီ UN ထက်ဖျားမကြီးမြင့်ဘူးလားတင်းနဲ့ကျွန်တော်ကိုးကွယ်နေတဲ့ဖရားတင်းနဲ့ကျွန်ုပ်ကိုအသက်နဲ့အသွေးကိုစတီးပြီးတောင်မှတင်းနဲ့ကျွန်ုပ်ကိုချစ်တဲ့ဖရားဘယ်တော့မှစွန့်ပြစ်လို့မထားတဲ့ဖရားဒီနေ့ထိတောင်မှစာဝင်းနေပြူပင်ဆရာမလိုပဲနဲ့အကောင်းချီးမြောက်များစွာပေးတဲ့ဖရားကိုကျွန်တော်တို့မကြောက်ရင်ပဲနဲ့ကျွန်တော်အခြားသောအချိန်တွေများစွာသောနေ့ရက်တွေထဲမှာကျွန်တော်ပေးလာခဲ့တယ်ဆိုတော့ကျွန်တော်သက်တာပြုပြင်ရအောင် hallelujah hallelujah ဆိုတော့ကျွန်တော်ရှောင်လိုက်ရမယ့်အရာတင်ကိုယ်တိုင်မပြောင်းလဲလို့ရှိရင်တော့တင်ကိုယ်တိုင်မပြင်ဆင်လို့ရှိရင်တော့ဖရားအတွက်ဖရားတခင်ကလာပြီးမှသင်ဟုတ်ငါသားငါသမီးဒီလိုလှုပ်ပါဒီလိုသွားပါဒါလှုပ်ပါဖရားဘယ်တော့မှသင်နဲ့ကျွန်တော်ကိုပြောမှာမဟုတ်ဘူးဒါပေမဲ့ဖရားတမန်တော်အแทမှာဖရားရှင်လင်းစွာပြောထားပြီးသားဖြစ်တယ်ကျွန်တော်ရွေးချယ်စရာအများကြီးပေးတာဖြစ်တယ်ကျွန်တော်မာသလိုရွေးချယ်တဲ့သူမဟုတ်ဘဲနဲ့ကျွန်တော်မာရိလိုပဲသခင်ယေရှုကိုကျွန်တော်အချိန်ပေးအောင် hallelujah hallelujah ဆိုတော့ကျွန်တော်ခုနဒီအထူးစုတောင်းဥဆောင်တဲ့ကျွန်တော်ဆရာလောင်းအောင်လောက်ပြောသွားတဲ့အထက်မှာဣသရေလလူမျိုးတွေနဲ့ဣတီလလူမျိုးတွေနဲ့တင်းနဲ့ကျွန်တော်ဟာဒီကျွန်တော်အချိန်တွေကအလွန်မဲ့ထက်တူကြတာဖြစ်တယ်ဆိုတော့သူတို့ကိုလည်းအခုထုတ်ပြီမှာသူတို့ကျွန်ခံတယ်သူတို့ရဲ့ညီတွားချင်းသူတို့ရဲ့ဝမ်းနဲ့ချေခွဲပူဆွေးချင်းကိုဖရာသခင်ကကြားပြီးမှသူတို့ကိုမောရှေအဖြစ်ဖြစ်လမ်းနဲ့ပြောမယ်ဆိုတော့သူတို့ကိုယွိနှုတ်တယ်ဆိုတော့ယွိနှုတ်တယ်ဒါပေမဲ့တေကန္တာအထက်မှာဖရာသခင်လမ်းပြပို့ဆောင်တဲ့အခါမှာဖရာရဲ့အကုတုပြီမှာဖရာရဲ့တဲ့နိုင်ချင်းဖရားနမိတ်လက္ခဏာပြတဲ့အမှုတွေကအလွန်ပဲများတာဖြစ်တယ်ဆိုတော့သူတို့ကဖရားရဲ့တဲ့နိုင်ချင်းကိုတည်တယ်ဖရားသခင်ဘယ်သူလဲဆိုတာလည်းသူတို့တည်တယ်ဒါပေမဲ့ဒီအကုတုပြီထဲကနေဖရားသခင်ကရွေးနှုတ်ပြီးမှပင်လယ်နီယိုလဲ
ူတို့ဖြတ်ခန်းစီတယ်အကုတုပီထဲကနေဒီချိန်မှာကျွန်တော်ဘလို့ဘာပြောချင်လဲဆိုတော့ဖရာသခင်ကနည်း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 ခွဲခြားတယ်ဖရာသခင်ကဘာကိုခွဲခြားလဲဆိုရင်တော့ယုံသူ့ကိုယုံကြည်သူနဲ့သူ့ရဲ့သားသမီးနဲ့သူ့ရဲ့မယုံကြည်သူတော့အများအန်းခွဲခြားတာဖြစ်တယ်ဘာလို့ဘာလို့လဲဆိုတော့ဣသရေအကုတုပီထဲနဲ့ဣသရေလူမျိုးထွက်လာမဲ့အချိန်မှာမောရှိမဖရာသခင်ကစကားပြောတယ်ဣသရေလူမျိုးတွေသူတို့မထွက်ခင်မှာရွှေငွေတွေကိုသူတို့ကိုတောင်းခိုင်းတယ်ဒါပေမဲ့အကုတုလူမျိုးတွေကိုပြီးချင်တဲ့ဣသရေလူတွေရှိမှသူတို့ပြည့်စည်တွေပြီးချင်တဲ့နှလုံးသားကိုဖရာသခင်ကပေးမယ်လို့သူတို့ပြောထားတယ်ဒါပေမဲ့ဖရာသခင်ကဣသရေလူမျိုးနဲ့အကုတုလူမျိုးကိုခွဲခြားတဲ့အရာတိစေဖို့ရန်အတွက်ဖရာဣသရေလူမျိုးအကုတုပြည်ထဲနဲ့ထွက်လာတဲ့အချိန်မှာခွေးတကောင်ကမှသူတို့မဟောင်ပဲနဲ့ပေါ့ဘာဆိုတော့ကျွန်တော်ရွာတွေဝင်နေကျွန်တော်မြို့တွေသွားတဲ့ခါမှာခွေးတွေရရှိတာ哦ခွေးတွေအများနဲ့ဟောင်းတယ်ဒါပေမဲ့အဲ့မှာဖရာသခင်ကနမိတ်ပြတယ်သူတို့သူခွဲခြားတဲ့အရာကိုပေါ့နော်ဆိုတော့သူ့ရဲ့လူမျိုးတွေသူ့ရဲ့သားသမီးတွေဘယ်လောက်ထိတန်ဖိုးထားလဲဆိုတဲ့ဟာသူတို့ထွက်လာတဲ့ခါမှာလူအုပ်ကြီးတင်းနဲ့ချီပြီးမှထွက်လာတဲ့ခါမှာအကုတုထဲကထဲမှာရှိတဲ့ခွေးတွေကတကောင်မှမဟောင်ပဲနဲ့သူတို့ထွက်လာတာဖြစ်တယ်ဆိုတော့သူတို့ထွက်လာတယ်သူတို့ကောင်းချီးမြောက်များစွာအကုတုပြည်ထဲကနေသူတို့ခံစားတယ်ဆိုတော့သူတို့တစ်ဖက်ကမ်းမှာပင်လယ်နီးရဲ့တစ်ဖက်ကမ်းမှာရောက်တဲ့ခါမှာသူတို့ဘုရားသခင်ကိုချီးမွမ်းတယ်ခုတင်တဲ့ကျွန်ုပ်လိုမျိုးပေါ့ချီးမွမ်းတယ်ချီးမွမ်းချီးမွမ်းတယ်ဒါပေမဲ့မောရှေကိုဘုရားသခင်ကခေါ်တဲ့ခါမှာသူတောင်ပေါ်တက်တဲ့ခါမှာကြာမြင့်စွာသူတောင်ပေါ်မှာနေရလို့ကျမ်းစာပြောတယ်အဲ့ချိန်မှာသူတို့ကအကုတုဒီထဲကနေခံစားလာတဲ့ကောင်းကြီးတွေရွှေငွေတွေပေါ့နော်အာရုံကိုသူတို့ကပြန်ခတ်တယ်ကျွန်တော်အတွက်ဖျားလုပ်ပေးပါပေါ့နွားကောင်းရုပ်အဲ့ချိန်မှာအဲ့နွားကောင်းရုပ်ကရွှေနဲ့လုတ်ခိုင်းကျမ်းစာထဲမှာရွှေနဲ့လုတ်တယ်လို့ပြောတယ်ဆိုတော့အဲ့ရွှေတွေကသူတို့ဘယ်ကနေရလဲအဲ့ကောင်းချီးတွေသူတို့ဂျေးတွေရရွှေတွေရဘယ်ကနေသူတို့ရလဲဆိုတော့အဲ့ကုတုပီထဲကနေဖရာသခင်ကသူတို့ကောင်းချီးပေးပြီးမှရွှေငွေတွေအဝတ်အစားတွေသူတို့ကောင်းချီးပေးတဲ့အထက်ကနေပဲဖရာသခင်ကိုဖရာသခင်ပေးတဲ့ကောင်းချီးထဲကနေပဲဖရာသခင်ကိုပြန်စော်ကားနေတာဖြစ်တယ်ဆိုတော့ကျွန်တော်ကူးကွယ်တဲ့ပိုင်းမှာကျွန်တော်အမြဲတမ်းမှားနေတယ်ကျွန်တော်ဒီမလေးရှားမှာလည်းတချို့တော့ကျွန်တော်ကျန်းအထက်မှာအရန်ကောင်းကြီးခန်းစားကြတယ်ဝေယရိမ်းမဲ့ဖြစ်ဆောက်လို့ရိပ်ပိုင်းမဲ့ဖြစ်အရန်ကောင်းကြီးခန်းစားကြတယ်ဆိုတော့ကျွန်တော်ဖရာသခင်ပေးတဲ့ကောင်းကြီးတွေဖရာသခင်ပေးတဲ့အဝတ်အစားတွေဖရာသခင်ပေးတဲ့ဒီအစားအစာတွေဖရာသခင်ပေးတဲ့ငွေရေးချေးတွေကိုကျွန်တော်ဘယ်သူတည်းကျွန်တော်ပို့သုံးလဲဆိုတော့ကျွန်တော်ဖရာသခင်ပေးတဲ့ကောင်းကြီးတွေကိုကျွန်တော်မသုံးတော့မယ်ကျွန်တော်ရဲ့ကြိုက်တဲ့အရာတွေကျွန်တော်ရဲ့အဝတ်အစားတွေကျွန်တော်ရဲ့ဒီဆွဲလန်းနေတဲ့မူရဲ့စေဝါတွေကျွန်တော်ဆွဲလန်းနေတဲ့အရက်တွေကျွန်တော်ကြိုက်တဲ့ပျော်ပါခြင်းတွေကျွန်တော်အဲ့ဖျားပေးတဲ့ကောင်းချီးထဲကနေပဲကျွန်တော်သုံးနေတာဖြစ်တယ်ဆိုတော့အလိုမဲ့အဲ့လိုမျိုးသုံးသေးတဲ့လူတွေရှိလို့ရှိရင်ကျွန်တော်နောင်တရရအောင်ဟာလေလုယာဟာလေလုယာဟာလေလုယာဖျားသခင်ကောင်းချီးပေးတဲ့အရာလို့ကျွန်တော်ပြောတဲ့အခါမှာကျွန်တော်တို့ကဒီငွေကြေးပိုင်းမှာပဲအမြဲတမ်းထွေးတယ်တို့ချမ်းမချင်းပေးတယ်ဘုရားသခင်ကတင်းနဲ့ကျွန်တော်ကိုလုံနိုင်ချင်းပေးတယ်ချီးမွမ်းနိုင်ရတော့ချီးမွမ်းနိုင်ရတော့ခွင့်အားပေးတယ်အတန်ပေးတယ်ပြောဆိုနိုင်ရတော့ဒီလေတန်ပေးတယ်ရှူရှာရတော့လေပေးတယ်ကောင်းကြီးတွေကျွန်တော်တွေ့ရည်တွေ့လို့ရှိမကုံနိုင်ဘူးဖြစ်တယ်ဒါပေမဲ့ဘုရားသခင်ရဲ့ပေးတဲ့ကောင်းကြီးတွေတင်းနဲ့ကျွန်တော်ချမ်းမာနေတဲ့အချိန်မှာဘုရားသခင်အားရပါချီးမွမ်းရအောင်ဟာလေလုယာဟာလေလုယာဘုရားသခင်ကိုကိုရအောင်ဟာလေလုယာသူဘုရားသခင်ကိုဆုတောင်းရအောင်ဟာလေလုယာဘုရားသခင်ကိုကျွန်တော်တို့အချိန်ပေးရအောင်ဟာလေလုယာတင်းနဲ့ကျွန်တော်ဘုရားသခင်ကိုအချိန်မပေးလို့ရှိရင်တော့ဘုရားသခင်ကလည်းတင်းကိုအချိန်ပေးမှာမဟုတ်ဘူးဆိုတော့ယုံကြည်သူတဲမှာကျွန်တော်ဘာကွာလဲဆိုရင်တော့ဖခင်သခင်ကိုအချိန်ပေးတဲ့လူနဲ့မပေးတဲ့လူကအများနဲ့ကွာနေမှာဖြစ်တယ်။ဆိုတော့ဖခင်သခင်ကိုအချိန်ပေးတဲ့ဖခင်သခင်ကိုအချိန်ပေးလေလေဖခင်သခင်ကလည်းတင့်ကိုအချိန်ပေးလေလေပဲ။ဒါပေမဲ့ဖခင်သခင်ကိုအချိန်မပေးလို့ရှိရင်တော့ဖခင်ကတော့ကြည်ပဲကြည်နေမှာတင့်အောင်ဒုက္ခရောက်ရင်လည်းတင့်ကိုကြည်နေမှာပဲ။ဒီခရိယာမဲ့ဖြစ်နေပါစေ။ဖခင်သခင်ကကြည်နေမှာပဲ။ဒါပေမဲ့ဖခင်သခင်ကိုအားကိုးပြီးမှအိုးငါ့ကိုကယ်တင်တော်ရှင်
Keting do ya gu tet swan nai ne phaya. Chino gu te chin tha ni le shin jan tha myo si de phaya. Apit ye nge ye tha ni ke lut de phaya lo te win khan pi ma phaya o a ko ni de yo phaya tin ko be do ma ma swin phit bu. Hallelujah. Hallelujah. So lo chino a myan nai ngi twa de. Is it di it ila lu myo ri lo be bo no. So lo ngi twa chin ha ma kaung mu. Kaung chi ro pait sei de. So lo ngi twa chin ha tu lo ngi twa de lu ri the ma အကတူပြချရတဲ့ဘုရားခေါ်ဆောင်ပြီးမှညီတွားတဲ့လူတွေကခံတမ်းပြဘယ်တော့မှမဝင်ဘူးဘယ်တရောက်မှမဝင်ဘူးဘုရားသခင်ကွန်ပလန်တက်ပြီးမှအော်မောရှေဘာလို့ဒီညောင်ခေါ်လာလဲပေါ့ငါဘုရားသခင်သူတို့ရှိမှပြုတ်ခဲ့တဲ့အမှုတွေမြောက်များစွာရှိတယ်ဒါပေမဲ့ဒီချိန်မှာလဲတင်းနဲ့ကျွန်ုပ်ရှိမှဘုရားသခင်ပြုတ်တဲ့အမှုတွေအများကြီးရှိတယ်နမိတ်လက္ခဏာပေါင်းများစွာရှိတယ်ဒါပေမဲ့ကျွန်တော်မစင်ချင်တတ်ဘူးဤတရားလူမျိုးတွေလည်းအဲ့လိုမစင်ချင်းကြဘူးဆိုတော့เนาะကျွန်တော်တွေးမယ်ဆိုရင်တော့ပင်လေကြည့်ဦးဒါမှနှချမ်းကွဲပြတ်စေရွိတ်ရွှင့်တောင်မရှိဘူးเนาะရေတောင်မစိုးဘူး၆တဲ့ဒီဂုံးလို့ပြောရမှာပေါ့เนาะလမ်းစပယ်ရှယ်လမ်းကိုခင်းပေးပြီးမှသူတို့ရှောက်စီတဲ့ဖေရအောင်သူတို့မိတ်တယ်ဖေရရဲ့တက်နဲ့ချင်းကိုသူတို့မိတ်တယ်ဆိုတော့ complaint တယ်သူတို့ရေစားတဲ့ချိန်မှာလည်း complaint တယ်သူတို့ဒီဖေရရဲ့တက်နဲ့ချင်းကိုသူတို့မစင်မောက်မိတ်ကြဘူးသူတို့ငီးတွားတယ်ဆိုတော့ကျွန်တော်ဒီခရီးရန်တက်တာလဲအတူတူပဲကျွန်တော်အမြဲတမ်းငီးတွားတယ်တရားဟောဆရာမကောင်းဘူးဒီအသင်းတော်ကျွန်တော်ဥဆောင်တဲ့လူမကောင်းဘူးကျွန်တော်ဒီ fellowship OB တွေဥဆောင်သူတွေမကောင်းဘူးလို့ပဲကျွန်တော်အမြဲတမ်းငီးတွားတယ်ချီမန်ကိုကိုချင်းမကောင်းဘူးအချိန်အရန်ကြာတယ်ကျွန်တော်နှစ်နာရီလေးပဲကိုကိုရနော်အချိန်အရန်ကြာတယ်ဒုက္ခပတ်တော်ဆရာမိနစ်20လောက်ဟောတာ30လာဟောတာတောင်မှကျွန်တော်တို့ညီးတွားနေပြီအလုတ်ချိန်ကြတော့ဟောအိုတီပါဆင်းလိုက်သေးရဲ့နော်ကျွန်တော်တို့ကပတ်ဆံရဖို့ပတ်ဆံရဖို့အဲ့ပတ်ဆံရဖို့ကခုကျွန်တော်တခုပြောမယ်အဲ့ကျွန်တော်ပတ်ဆံဒီဖျားအထွက်ကျွန်တော်ဒီမလေးရှားမှာတော့ဒီစာဝေးနေရတဲ့ယုံခံကြရဆိုတော့အချုပ်တော်သူတွေဒီ Sunday မှာတောင်မှနာလို့ရတယ်နာလို့မရတဲ့တော်သူတွေအကြောကျွန်တော်မပြောလို့ဘူးဒါပေမဲ့နာလို့ရရစ်သားနဲ့ဒီတတိယတွေကခေါ်ပြီးမှကျွန်တော်လှုပ်တဲ့လူတွေအများကြီးရှိတယ်ကျွန်တော်တည်တဲ့ထဲမှာလည်းအများကြီးရှိတယ်ဆိုတော့အခုတင်းနဲ့ကျွန်တော်ကမလေးရှားရင်းကင်းနဲ့အမြောက်များစွာပေးမယ်တိန်တောင်းချီပြီးမှတင်းနဲ့ကျွန်တော်ပေးမယ်ဒါပေမဲ့မနေ့ဖြန်တင်းတင်းနဲ့ကျွန်တော်အသက်မရှင်တော့ဘူးလို့ပြောရင်တော့တင်းနဲ့ကျွန်တော်ယူမှာလားအဲ့ပတ်စံဒါဆိုငွေကြီးကကျွန်တော်တို့နံပါတ်1မဟုတ်ဘူးဒီအလောက်ကန်တွေကကျွန်တော်တို့နံပါတ်1မဟုတ်ဘူးကျွန်တော်ပြည့်တနာတွေကနံပါတ်1မဟုတ်ဘူးကျွန်တော်အသက်တာထဲမှာနံပါတ်1ကယေရှုခရစ်တော်ဖြစ်တယ်ဟာလေလုယာဟာလေလုယာဟာလေလုယာဟေဘရဲထဲမှာပြောတယ်ယေရှုခရစ်တော်ဟာယနေ့မနေ့နောင်ကာလမပြောင်းလဲတဲ့ဖခင်ဖြစ်တယ်ဟာလေလုယာဟာလေလုယာတင်ကိုးဆိုင်ကိုးစားတယ်လို့သင်ရဲ့အသက်တာမှာနမိတ်ခဏနမိတ်လက္ခဏာပြတဲ့ဖခင်ဖြစ်တယ်ဟာလေလုယာသူဖျားကိုပဲကျွန်တော်အားကိုရအောင်ဟာလေလုယာဆိုတော့တော့ယူချက်ဆရာနှစ်ခုဖြစ်လာတဲ့ခါမှာဒီမာတာလိုပဲပေါ့မာတာလိုပဲဖြစ်တော်လကောင်ဒီယောနလိုပြောလို့ရှိရင်ယောနာဖျားသခင်ကသုံးပြတယ်ဒါဒီမဲ့နေနေပြီမြို့ကိုသူသွားဖို့ရန်အတွက်ဖြစ်လာတဲ့ခါမှာအလွန်ပဲကြောက်တာဖြစ်တယ်သူမသွားရဲ့လူဆိုးတွေဒီတောင်းချမ်းတဲ့ဒီမြုပ်ရွာပေါ့ဒါပေမဲ့ဖះသူ့ကိုခိုင်းတဲ့အခါမှာ तू ကအမြန်နဲ့ပြောမယ်ဆိုရင်တော့ तू လမ်းလွဲပြီးမှဒါရှူမြုပ်ကို तू သွားတယ်ဒါပေမဲ့အဲ့ချိန်မှာကျွန်တော်ဘာပြောချင်တယ်ဆိုရင်တော့ကျွန်တော်တို့ဒီ fellowship ထဲမှာပဲဖြစ်တော်လကောင်ဒီဖះចောင်းထဲမှာကျွန်တော်အသင်းတော်လူကြီးတွေက solo တော်လကောင်ဒီ suit down အထူး suit down တော်လကောင်နှုတ်ကပတ်တော်လကောင်ကျွန်တော်အချိန်ပေးတဲ့အခါမှာကျွန်တော်တို့ပြစ်ကွက်တဲ့လူတွေကတော်တော်များတယ်ကျွန်တော်လောက်သူလူငယ်ထဲမှာလည်းပက်တိုင်းလို့ပြစ်ကွက်ကြတယ်ဆိုတော့အကြောင်းပြကြရပေါ့ကျွန်တော်ဒီအစည်းအဝေးလေးရှိလို့ကျွန်တော်ဒီတတိယအရေးပေါ်ခေါ်နေလို့ကျွန်တော်ဒီကိုသွားရမယ်ဒီကင်ဆာလို့ပေးပါပေါ့တကယ်တွေးလို့ရှိရင်တော့အရန်ကြောက်စရာကောင်းတယ်ဆိုတော့သူသွားမယ်โอเคဒီ Sunday မှာကျွန်တော်နှုတ်ကပတ်တော်ဝင်ခဖို့ရန်ဖြစ်တယ်ကျွန်တော်မလာနိုင်ဘူးကျွန်တော်တထင်းနဲ့အလုပ်ကိစ္စရှိတယ်ကျွန်တော်အရန်ရေးကြီးတယ်အခွင့်ရေးရှိတယ်ကျွန်တော်သွားမယ်နားလည်ပေးပါဒီပြောဆိုရတာလွယ်တယ်အရန်စကလုံးလှပေမဲ့အဲ့သူရဲ့နောက်ပိုင်းမှာမရှိလဲဆိုတော့
chính chính a mình cái là phết xí đấy và sau đó gang chi mà phết xí u bọ gang chi ở lan này tụ bị đấy và sau đó cái thằng đi phê nhà mà chạy đi lan dưới đấy khăm à cho nó ai ăn xin tiền nó cho nó ở tết đó mà trong lấy khen ông mà cho nó cho nó ở tết đó là ai ăn biểu xe gang này sao chín này hà sao đấy tàu chín này hà tàu đấy lâu chín này hà lâu đấy biểu chín này hà biểu đấy sau đó già cao là mà cao là số đấy hà đào mà em nhảy một khoe cha đâu đặc biệt cho nó yết tết đó biểu là xem biểu đấy biểu xem mu cho khu đó yà đấy đặc biệt mà quên nhau chém mấy xíu cho cái này cha lo xin nó à khé khé yên sai là đấy khăm cho nó mà cho biết này mu cho nó ha tí chín là ông chép phu đấy cho nó bất sợ cho nó mà tết à tết mới xin chém mu lo cả mà ai nhận đâu mà bỏ tiền yên phụ cao mà số đã truy ra khnạ khnạ uyên này, và số đó chín chín nó yên nghe bố à rồi à nhà tôi áp đi trả lại mà bố, chín nó à na xin nè tiền nè ní ra lưu, trong đó mà tết chín đó mà mất tiền này ra lưu bố, chín đó Sunday school tiền đó mà từng ngày chín nữa bên nào mà mất hàng cháu, ai chỉ mà tết đấy, ai chỉ mà tết đấy chín nó, ai chỉ à lưu rồi nè chín nó à từ đó mất tích trên đó bố bảo từ đó anh nhớ nè bài đi ăn à lúc bảo sau đó trên đó bắp chip bố trên đó sinh nhật school tông lấy khẩu toa trên đó trên đó từng ngày trên sĩ tu anh nhớ đang khó đấy sau đó trên đó khó bắp chip mà trên đó khó đấy khăm à bắp chip ở phía trong cái à xe bay mà trên đó sinh nhật school trên đó anh nấu nấu xong trang cùng mà thấy nè ấy chỉ mà bên nào lưu ra mà tiêu bảo trên đó à nà sinh trên đó chỉ đam à nà sinh pin này đâu thì bao nhiêu sự khán giả này nà sinh bảo mà biểu này mu, bé sĩ ông bé trẻ trẻ, áo lăn xìa này lên lâu đấy, à công lâu lâu đấy, ese này cao này, ese bé từ đó lâu biết, à công lâu đấy đam em mà cao này, ế luôn này, chỉ nó lăn lên bị mà à đi, chỉ nó đi à biểu lâu xin nó à tên nó lưu chi, à tên nó lưu chi thì yêu à tu ye, suy miêu thế mà áo lăn xìa xì đấy, ế là lăn huyền bi đấy, à nó chỉ nó tên nó lưu chi áo lăn xìa xì lăn huyền bi bị mà chỉ nó toả đấy, ế luôn này, mà biểu, ấy mà chỉ nó sinh nhật school tết đó, chỉ nó bao bì xíu vậy đấy, ấy mà chỉ nó ở nhà sinh ăn nè nào, nè nó, bên nào lưu rồi, à bố số này nè, sáu tháng năm năm, à lẽ, chỉ nó ở nhà xếp bì mà ngủ bì mà chuẩn bị đồ, ấy chẳng là phải nhà trong này chỉ nó à vui sống mày. Lưu xe lại chúng ta chơi đâu, suốt đông đi mi đi suy miêu rồi suốt đông chín xí lên chúng ta mà tàu mình cái lá sáng xí lên chúng ta mà tàu mi ta suốt này lên chúng ta đi lao mình này u bộ yo yo nó nghe nghe cái này ấy yên lại tiêu thế, sai yên lại tiêu thế, alo chết đấy, sai đâu mà thêm mấy nét suy đông sao luôn bây giờ để bảo anh bảo mía xóa, alo khán sai, cho chúng nó yết tết đáp cho xem mà cao. Tí chín này, số này ở đây à, miền ra. Bây giờ sao đây à, miền ra chúng nó sẽ gặp nhau đấy, sao đây? À miền ra nào xí đấy? Chúng nó à miền ra nghe cái này này chúng nó chú sao đấy, sưu trăng phong, cảm kiến bông này xịt đồ mua đó số này hậu chúng nó, bắt đánh chúng nó bắt đấy. Tao sao nó lúc đấy, đam mê ấy chén sao nó miền ra bắt đấy, sưu trăng lấy là bỏ. Đam mê sao đây à, miền ra nào xí đấy chúng nó vừa phua ở tay này là chúng nó sẽ gặp nhau đấy, chúng nó vừa in chữ rồi là xóa đấy, sao đây à luôn. Đi nét số rồi vợ, nét số rồi alo, nét xe để cho nó ít đạt thế mà, sau đó cho nó đi Malaysia vào, bây giờ cho nó mập cháu nó, ai xin lên hết rồi, xin ăn hết, cho nó nghe cái này bé trẻ này xin lấy số đó đâu mà cho nó mập mềm bự, alo nè, cho nó Malaysia mà vào đây khăm à, cho nó đi alo lấy tiền để, alo lấy mấy xíu điều cho nó đi worship song rồi na thằng bây giờ cho nó internet mà cho nó google chi mà nè. Chimon yên này, xí đó xuống đây chân so yên này bé. Chân nó yết tạp chân lê tòa. Ê chim ma, pia khó chân go kane, pia, di chân nó mang chung yào tòa, mẹ chào bên, mang chung yào tòa, mang chung ma pia khó chân kane. Ê mẹ tèm ma pia, di chân chị chân nó mẹ, ê mẹ, yu ê mẹ, di chân nó mẹ, dè, mẹ, nè tang sung a, ok, nè tang sung a, dong a, chân nó yê mẹ, a kuchin di mê lông mía, bosso đó. Piyat kia di poppy state nó khu chỗ nó bia đấy, thì đó alien poppy này, amount poppy nó khu di lighting rồi nó so sống nó lùi lùi nghe đấy, nhau sao xí đấy, duy chỉ sẽ bị đấy, chỗ nó khle mà tháp mà, à ta bây giờ duy mà lấy bộ, đi phải mà đợt trên này đi worship song này so chả đấy,
worship u samne lu de tacho pastor de le chno myin ne ma twet phu daw tu de le a myai myin ne ai chin ma tachin de tai cha ye bo ai ma chno yue che sia pe de a ne chno alin o be chno yue che de di phya o chimang khu kwe de nia o be yue che de ai the a ne ai ka de a ne ma ne phyan a ne chno a ye taw chi de da ba mae ma ya daw an ne chno hwa lou chi de da mae ma ya daw ကျွန်တော်ရဲ့တငယ်ချင်းတွေကပြောတယ်ဗျကွင်းရာတွေကျွေးတယ်ကျွန်တော်အားနာလေကျွန်တော်ကအရင်တော့ခဏကျွန်တော်ဖြစ်တယ်ဒါပေမဲ့မရဘူးမဖြစ်နိုင်ဘူးအရင်ဆိုသမင်းစားပြီးချင်းကျွန်တော်မစားလို့ရှိရင်မနေတက်တဲ့အသက်ဒီလိုဘွားမျိုးပေါ့အဲ့နေကျွန်တော်အားနာပြီးမှသူတို့ရဲ့ပေးတဲ့ကွင်းရာကိုကျွန်တော်စားကြည့်တယ်ဒါပေမဲ့မစားဖူးတဲ့လူကဒီမူရဲ့ဆေးဝါးသွားတော့တဲ့ပုံစံလိုကျွန်တော်ဖြစ်သွားတယ်ချွေးတွေထွက်ပြီးမှမူလဲပြီးမှကျွန်တော်ဘာမှမလုပ်နိုင်ဘူးအော်ဖီးယားသခင်ကမကြိုက်ပါလားကျွန်တော်ရဲ့အထက်မှာကျွန်တော်ပြောင်းလဲနေပြီပဲဆိုပြီးမှကျွန်တော်အားလုံးဆွလွန်းလိုက်တယ်ဒီချိန်ထိပဲအခုကတော့အနံ့တောင်မခံနိုင်ဘူးဖြစ်တယ်ဆိုတော့ကျွန်တော်ရဲ့ဒီအခုလဲဒီထဲကအင်ကွန်မန်မတွေရှိကောင်းရှိလိမ့်မယ်အဲ့လိုမျိုးဆိုတော့ဖီးယားကိုပဲဖိတ်ခေါ်ကြအောင်ဟာလေလုယာဒီနေ့ဖရားမပါဘဲနဲ့ကျွန်တော်အဝင်ငွေကောင်းတယ်လာစားကောင်းတယ်ဆိုပြီးမှကျွန်တော်ဒီအထဲမှာပဲပြောင်းမွှေ့လို့ရှိရင်တော့လောလောဆယ်တော့စင်ပြေမယ်ကျွန်တော်ဖရားမကြိုက်တဲ့လမ်းကိုကျွန်တော်ရွေးလာတဲ့ခါမှာတခါတလေကအရန်စင်ပြေတက်တယ်ဒီယောနာလိုပဲပေါ့ယောနာလည်းအရန်စင်ပြေလေသူသွားရမယ့်လေလဲဒီ ready ရှိတယ်လေအဲ့ဆိုတော့သူဒီခါသွားလိုက်တယ်ဒါပေမဲ့ယောနာရဲ့တတရန်ကြိုက်တဲ့ဟာမြားစွာထဲမှာသူ့ကိုကြိုက်တဲ့အရာသူမမန်တိချင်းသူနောင်တရတယ်ဟာလေလုယာဟာလေလုယာသူအချိန်မီနောင်တမရလို့ရှိရင်အဲ့ပင်လယ်ထဲမှာပဲတည်မယ်ဖီးယားတင်ရတော့ငါ့ကိုအသုံးပြုပြီးမှသူ့ကိုခဏလေးတိန်ခိုင်းတယ်ဒါပေမဲ့နောင်တမရလို့ရှိရင်တော့ဖီးယားတခင်အထံပြန်မလာလို့ရှိရင်တော့အဲ့မှာပဲတည်မှာသူရဲ့ဒီနောက်ကျောင်းကိုကျွန်တော်ပြောစရာစကားရှိတော့မှာမဟုတ်ဘူးဆိုတော့ယောနာလိုပဲကျွန်တော်ဒီနေ့မှားအမှားကိုမှားမှန်းသိလို့ရှင်ဖျားမကြိုက်တဲ့အရာကျွန်တော်ဒီနေ့ထိလုပ်နေတဲ့အရာတွေရှိလို့ရှင်တော့ကျွန်တော်သိလို့ရှင်ကျွန်တော်ပြုပြင်အောင်ဟာလေလုယာဟာလေလုယာကျွန်တော်တက်တာဟာပြုပြင်ခြင်းနဲ့နာခံခြင်းဝန်ခံခြင်းပို့ပဲကျွန်တော်ခရိယန်ရဲ့တက်တာထဲမှာအရေးကြီးဆုံးဖြစ်တယ်ဖျားသခင်ကဒါပြောလို့ရှင်ဒါကျွန်တော်လက်ခံရမယ်ဟာလေလုယာကျမ်းစာဒါပြောလို့ရှင်ဒါကျွန်တော်လက်ခံရမယ်ဟာလေလုယာဒါယုံကြည်သူစစ်မှန်တဲ့ယုံကြည်သူရဲ့တက်တာပဲဆိုတော့ကျွန်တော်ဒါပြင်ဆင်လာတဲ့အရာတွေအရမ်းအများကြီးရှိရဲ့ဆိုတော့ယောဘရဲ့တက်တာအမြန်ဆုံးနဲ့ပဲကျွန်တော်သွားတော့မယ်ယောဘရဲ့တက်တာကိုလည်းကျွန်တော်ကြည့်လို့ရှိနေယောဘအခက်ခဲများစွာတွေ့တယ်ဒီချိန်မှာလည်းတခါတလေကျွန်တော်မိသားစုတွေဆုံးပွားတဲ့အချိန်မှာလည်းကျွန်တော်ဖခင်ကြောင့်မရောက်နိုင်ဘူးအဲ့ဒါစစ်မှန်တဲ့ယုံကြည်သူမဟုတ်ဘူးကျွန်တော်မြင်တယ်ကျွန်တော်ညအရန်ချစ်ရတဲ့ညီကောင်မတွေဆုံးရှုံးတဲ့အခါမှာကျွန်တော်တပတ်နှစ်ပတ်တော့မဖျားချောင်းမရောက်နိုင်ဘူးအဲ့ဒါယုံကြည်သူရဲ့တတာမဟုတ်ဘူးအဲ့ဒါမယုံကြည်သူတွေရဲ့တတာဘာဆိုလဲကျွန်တော်မရှင်းလင်းလို့ဖြစ်တယ်ကျွန်တော်ညီကောင်မနှမတွေကျွန်တော်ရဲ့တငယ်ချင်းတွေကျွန်တော်ရဲ့ဒီမိတ်ဆွေတွေကျွန်တော်ရှိတဲ့ချိန်မှာပဲတယောက်နဲ့တယောက်ချစ်ချစ်ခင်ခင်နေဖို့ဖြစ်တယ်မေတ္တာပြဖို့ဖြစ်တယ်ကျွန်တော်ဆုံးဖို့တဲ့သွားတဲ့အခါမှာကျွန်တော်အဖွာမဆုံးခင်မှာကျွန်တော်အများကြီးပြင်ဆင်တယ်ကျန်းစာတွေဖတ်တယ်ဘာဆိုတော့ကျွန်တော်ရဲ့ဖွာနောက်ဆုံးပိုင်းမှာသူအသက်ကြီးတဲ့ပိုင်းမှာသူယုံကြည်ခြင်းအသက်တာလက်ခံပြီးမှဒီနေ့ချင်းသူခိုင်းတာဆိုတော့ကျွန်တော်မစိုးရိမ်တော့ဘူးဆိုတော့ကျွန်တော်မြည်ကြဆရာလည်းမလိုတော့ဘူးကျွန်တော်မိသားစုဘယ်လိုမျိုးမှကျွန်တော်အားရပါးရငူချွေးရမလဲဆိုရင်တော့ကျွန်တော်တို့ရဲ့ဖခင်သခင်ကိုမတိတိတိရင်နဲ့ဖခင်သခင်ကယ်တင်ခြင်းကိုတိတိရင်နဲ့နာဒီဘယ်လိုပြောရမလဲဝင်မခံဘူးပေါ့ကယ်တင်ခြင်းကိုကျွန်တော်ခရိယန်တိုင်းကကျွန်တော်သိတယ်ကယ်တင်ခြင်းကျွန်တော်ကြားတယ်အားလုံးနားလည်တယ်သိတယ်အဆအဆောင်းအနေတော့မပြောပြလို့ရတယ်ဒီဓမ္မဟောင်းကျမ်းတွေမောရှေရဲ့ကျောင်းတွေဒီဂျက်ဆိုင်ဘက်ဂရောင်းတွေပါပြောလို့ရတယ်ဒါပေမဲ့ယုံကြည်ခြင်းကိုလက်ခံတဲ့လူကရန်နေတယ်ဆိုတော့အဲ့လိုမျိုးလက်မခံသေးတဲ့ကျွန်တော်ဒီခရိယန်တိုင်းဝန်ထဲမှာရှိတဲ့လူဆုံးပသွားတဲ့ခါမှာကျွန်တော်ငွေကြွေးရမှာဖြစ်တယ်ဆိုတော့ယုံကြည်သူတယောက်ကျွန်တော်ခွဲခွာတဲ့ခါမှာကျွန်တော်ကတော့တချို့လူကြီးတွေကပြောတယ်အော်ခွဲခွာတာပဲငုံမှာပေါ့ကြွေကွေးမှာပေါ့ဒါပေမဲ့ဝဲနဲ့ဝဲတော့နဲတယ်ဒါပေမဲ့
di loka di tu ita pai sai nei no wen nei de da pime chin no mye yi ma cha chin ba lo so do tu lo twa ya mae nia o chin no kaung kaung ti lo phit de hallelujah hallelujah chin no ye yi man che chin no lo ye twa ya mae nia o kaung kaung ti lo shin no tin le de nei khan nai yin shi la ma phit de so do chin no chong twa ya mae a ya man ta mya o chin no lo wa christian phit ti shao yong chi tu phit ti shao sin man nei yong ti phit ti a lya o chin no pyin sin ya mae chin no chong twa ya mae a ya rwe so do chin no နောက်ဆုံးတော့ကာလမှာလည်းကျွန်တော်တို့ဒီဒီဘာဘလုံမြို့မှာဖြစ်သွားတဲ့အရာအာဒိညာတို့ရဲ့ဒီလေးယောက်ပေါ့နော်ဒီဒိညာတော်လကောင်းသူရဲ့မေရှေဘေနကိုရောပေါ့နော်အာရှာဒရက်မေရှေဘေနကိုရောရဲ့အသက်တာတော်လကောင်းသူတို့လို့တနေ့တင်းနဲ့ကျွန်တော်လည်းကြုံနိုင်တယ်ဘာလို့ဆိုတော့နေဘုခနေဇာမင်းကြီးကသူတို့ကိုသူလောက်တဲ့ရုပ်တုကိုသူတို့ကိုးကွယ်ခိုင်းတယ်ဒါပေမဲ့အဲ့အချိန်မှာကျွန်တော်လူငယ်တဲ့ရန်ရည်ကြီးသွားပြီကျွန်တော်ယုံကြည်သူတွေသူရဲ့ဒီနေဘုတ်ခနေဇာမင်းကြီးကကျွေးမွေးတဲ့အရာတွေအတော့စားတွေအကောင်းကြီးရှိတယ်သူတို့ရွေးချယ်မယ်ဆိုရင်တော့ရွေးချယ်စရာအများကြီးပေါ့အဲ့လိုစုံစမ်းခြင်းတွေအများကြီးရှိတယ်ဒါပေမဲ့သူတို့ရဲ့ဒီလောကရာတွေနဲ့သူတို့မပြောပါဘူးဒါပေမဲ့ဖီးယားကိုးကွယ်တဲ့အခါမှာသူတို့သက်စားရှိတယ်ကျွန်တော်ရဲ့ဒီကောင်းစင်ပိုင်းမှာကျွန်တော်သွားရမယ်ဆိုတော့ကိုးကွယ်တဲ့ခါမှာသူတို့လိုသက်စာရှိဖို့လဲတင်တဲ့ကျွန်တော်အရင်ရေးကြည့်တာဖြစ်တယ်ဆိုတော့ဒီနေ့တင်တဲ့ကျွန်တော်ကြုံရမှာ तू อ่ะ तू တို့อ่ะနေဘုခနေဇာမင်းကျရုပ်တုလုပ်ပြီးမှ तू တို့မကိုးကွယ်တဲ့လူတို့ तू อ่ะအမိတ်ပြိမယ်ပေါ့တေတံပြိမယ်ပေါ့ပြိမယ်ပေါ့ဒါပေမဲ့ तू တို့อ่ะမကိုးကွယ်ဘူးလူထောင်ပေါင်းများစွာပြည့်ဝလဲ तू တို့ရုပ်တုကိုးကွယ်တဲ့ခါမှာ तू တို့တုံးရောက်ဝမတည့်ရက်ပြီးမှ तू တို့ဒီတိုင်းပဲရက်တာဖြစ်တယ်ဆိုတော့ဒီဖျားကိုကျွန်တော်မကူကွယ်နိုင်ဘူးကျွန်တော်ဖျားအသက်ရှင်တဲ့ဖျားသခင်မှာပါကျွန်တော်ဖျားသခင်ဘယ်ဖျားသခင်မှာမကူကွယ်နိုင်ဘူးလို့ကျွန်တော်တို့ပြောတာဖြစ်တယ်ဆိုတော့ဖျားသခင်ကလည်းသူတို့ရဲ့ယုံကြည်ခြင်းပေါ်မှာဖျားသခင်ကသူတို့ကယ်မနေတာကယ်မတာဖြစ်တယ်ဟာလေလုယာဆိုတော့တခါတလေသင်နဲ့ကျွန်တော်လည်းဒီလိုမျိုးအသက်တာကြုံတွေ့နိုင်တယ်တေးရှင်ရင်းနဲ့လည်းကြုံတွေ့နိုင်ဒါပေမဲ့ဒီအလုတ်ကိစ္စနဲ့လည်းပဲဖျားသခင်နဲ့ဒီခြင်းမကူကွယ်ခြင်းကိုလည်းသင်နဲ့ကျွန်တော်ကိုလည်းရွေးချယ်စရာဖြစ်လာနိုင်တယ်ဒါပေမဲ့ကျွန်တော်ရွေးချယ်မှုကိုးကွယ်မှုမှန်ကန်ဖို့ရတော့ဘုရားသခင်ပေါ်မှာသစ္စာရှိဖို့ရတော့အလိုမဲ့ရည်ချီတာဖြစ်တယ်ဟာလေလုယာဆိုတော့ကျွန်တော်ရဲ့အချိန်ကလည်းအများကြီးမရှိတော့ဘူးဆိုတော့ပြောချင်တဲ့ဟာအများကြီးရှိတယ်ဒါပေမဲ့အဓိကကျွန်တော်ပြောချင်တဲ့ဟာနောက်ဆုံးနေနဲ့ပေါ့ကျွန်တော်တည်းသူတို့လိုပဲသစ္စာရှိတော်သူဖြစ်ဖို့ရန်အတွက်ပြီးတော့ဒီချီမကုတ်ကွယ်ချင်းအလို့ပြောတဲ့အခါမှာရွေးချယ်စရာဖြစ်တာပေါ့နော်ဒီမာရီနဲ့မာသလိုပဲပေါ့မာသဒီမာသလိုမဟုတ်ပဲမာရီလိုပဲဖခင်သခင်ယေရှုခရစ်ကိုနေရာပေးပြီးမှကုကွယ်တက်အသက်တာဖြစ်ဖို့ရန်အတွက်ခွာပြီးချင်းတယ်ဆိုတော့ဒါဝိလိုပဲချီမကုတ်ကွယ်ချင်းမှာကလေးသူငယ်ကဲတော့ချီမတက်ဖို့ရန်အတွက်အရင်ကြီးကြည့်တာဖြစ်တယ်ဆိုတော့ကျွန်တော်ကလူကြီးပိုင်းပဲဖြစ်နေပြီးကျွန်တော်ကမိန်းမရပြီးကျွန်တော်ကကလေးတယောက်နှစ်ယောက်ရှိပြီဆိုပြီးမှကျွန်တော်အားလုံးကကျွန်တော်ခရိယန်တက်တာထဲမှာဒီကျွန်တော်ချင်းများသွားဖြစ်ချင်းထဲမှာအဲ့လိုရှိရဆိုတော့အဲ့အတွေးတွေဖယ်ပြီးမှဖခင်ကိုချီးမွမ်းတဲ့အခါမှာအာရပါရချီးမွမ်းရအောင်ဟာလေလုယာအာရပါရလက်တွေမြှောက်ပြီးမှဖခင်ချင်းမှာလက်မြှောက်တာတို့အော်ဟစ်တာတို့ချီးမွမ်းတာတို့ကမချက်ပါနဲ့တိတ်ခါလည်းမထိန်ပါနဲ့ဒါဝိတောင်မှဒါဝိရှင်ဘုရင်ကြီးတောင်မှဒီရှေ့ဆုံးဒီမြို့တကားပေါ့ကနေသူရဲ့ဗလင်ပေါ်တိတောင်မှသူကားလက်ခုံလက်နဲ့သူချီးမွမ်းတာဖြစ်တယ်မရှက်ဘဲနဲ့ပေါ့ဆိုတော့ဖခင်ဆိုတော့သူ့လိုပဲချီးမွမ်းဖို့ရန်တွက်ခွင့်အားပေးခြင်းနဲ့မောရှိလိုလဲဒီပြစ်တနာတွေရဲ့အကြားထဲမှာတော်လကောင်းအခက်ခဲတွေရဲ့အကြားထဲမှာတော်လကောင်းဖခင်ကိုအားကိုးပြီးမှချီးမွမ်းတက်တော်အသက်တာဖြစ်ဖို့ရန်တွက်လဲခွင့်အားပေးခြင်းနဲ့ယောဘလိုလဲဝမ်းနဲ့ချီကွဲတဲ့အချိန်မှတော်လကောင်းအခက်ခဲတွေရင်ဆိုင်နေတဲ့အချိန်မှတော်လကောင်းစုံစမ်းခြင်းတွေရင်ဆိုင်နေတဲ့အချိန်မှတော်လကောင်းသက်စာရှိပြီးမှဘုရားသခင်ကိုကိုးကွယ်တက်တော်အသက်တာဖြစ်ဖွယ်ရန်တလက်ခွင့်အားပေးခြင်းနဲ့ဆိုတော့ယောနလိုလဲခုနလိုပြောသလိုပေါ့အမှောင်မှားမှန်းသိတော့နောင်တရပြီးမှကျွန်တော်ဘုရားသခင်ရဲ့အထံတော်သို့ပြန်လာကြပါဘုရားသခင်ကသင်နဲ့ကျွန်ုပ်ကိုဘယ်တော့မှစွန့်ပြစ်ပဲမစွန့်ပြစ်ဘဲနဲ့တင်းနဲ့ကျွန်တော်ကိုအမြဲတမ်းဝယ်ခံလို့တဲ့ဖေယားဖြစ်တယ်။ငါထံသို့နီးခံကြလို့ငါဒီတင်းတို့ကိုနီးမယ်လို့ပြောတဲ့ဖေယား
ကျွန်တော်ကိုယ်ခွင့်နေတဲ့ဖရားဖြစ်တဲ့တင်းတင်းကအရင်စပြီးမှဖရားကိုနီးခံမှာဖရားတင်းနဲ့ကျွန်တော်ကိုနီးခံမှာဖြစ်တဲ့ဟာလေလုယာဆိုတော့ရောက်စီတိုင်းမှာဖျက်ချင်းကောင်းချီးပေးပါစေဆိုတော့